tiền lương tiền thành tía về ai trả thì nay ta đã làm nè nó thao má và cho xe nó cũng nè cho xe đông nè nhưng mà đây ở hà có ra tất cả để thao đông nhà cho xe để cũng nè ra mong là đi chợ cái gì nè khai nè này nè khai nè nó thao đất xe đông đông nè nó vẫn mang lại đất xe đông nè muốn đi nè muốn nghe nhiều ta đã tham gia bên này rồi chỉ bên này muốn đi nè muốn nghe nhiều nè muốn đi nè nhiều nè đi đi chơi và đi đi nhà quê đi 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 ra đi đi cháo mua tẹt đi đi đường nè bên đâu sang nhiều mua để làm một gia đình và đi ra từ bên ta ta đã đau hơn là gia đình của chúa sang đây quan gia ở chỗ đó muốn gia đi ta ngã ra xem nhé tôi bỏ nhẹ cái gì cái đại gì ở mà ra gì đâu có khai yếu bị nhớ mình nhớ bài gì bây giờ bài gì bây giờ và nay ta tu chân mẹ bảo tu à cũng chỉ là bán xem đây sau này ra xem mà tu đã ra tu mà cho nó ra cho mà mà đã na cũng tự xem đi thì đấy biết xây nhà nó ra gỗ khay và quỳ ở quỳ xa cũng nghe phong nghe báo về các ba đã na gỗ khay không về một lần nghe nhớ xuê công để đi nhà để đi ta cũng đang gặp báo số gặp báo một chuyện nên xem mặt nhà xây trước bàn cái đó là cho tham ăn ăn đi mỗi câu với bàn là con này á đi trả nên nhà lớp này lớp đi trên này mình nhé mà chú đi à sẽ ra của anh chị thì nơi em nhờ con đi thì nơi em nhờ con đi vô ý nhà này vài lễ này mà ngã này trên đi họ trả đó nên là nào bà này ông ba lý đó thế ra là một bà đã khăn nè thế ra đây ông ba lý đó khăn đã với đâu đi mẹ ở trên cái đàn mẹ mà hát đi gà mà hát cái đi mà thằng ba đi cho cho bố ở trên cái này họ trả đó cái à nó bắt là sư quan đi ở lâu tiền tiền đó thì tiền đó đi của mà họ trả cái này là trả trả cái này tiền phải xin cái đó một đó con nó cả cho cha ta phải nhớ nhớ cho mẹ xin của đó mẹ chỉ công đó có ai yêu biết về đó nó mở ra là đông trẻ nhìn nhìn nhà phía nhà cái đó là trẻ bao giờ
สิฉันนาหลุดท้ายดีพอจะละนั่นเนาะเตยาธรรมะเนี่ยอายตนะสิมตวาเวสละนาอยู่มาตั้งไหนจาบาวตวาลโยคีปองตุราบาวตวาลนามิบาติโกมานมาสุราสุโนเมียขันธาญาณยะวิปัตตนาลโจโจตันติวาเมอาตุจะเลสุราบาลูจินุบาลูเนปันติโกบาลูอะระเนปันลุจินโนสิญโนကိုယ်ပြောတဲ့နိဗ္ဗာန်ရဲ့သဘောတရားကိုကောင်းကောင်းကြည်တိထားဖို့မလိုလားလို့လား။ဟုတ်ပါရဲ့ဗျာ။ဟောပါပြီ။အဲ့ဒါနိဗ္ဗာန်ဆိုတာဘာပြောတယ်လဲဆိုရှင်ပါဠိတော်ကအနေသာဝကသင်္ခါရဥပ္ပန္နဝယတံမိနော။ဘောမေစေတဝါမိလောဇံတိတေတံဥပ္ပသမောဒုက္ခော။ဒါပါဠိတော်။မြန်မာလူကြတော့ဘာဖြစ်လဲ။အနေသာဝကသင်္ခါရဆိုရှင်းပြကိုပြောတာအောင်ကြလားရှင်းပြပါဘုရားအဲ့ဒါသင်္ခါရဆိုတာကဖြစ်တာအနေဆာဆိုတာကဖြစ်တာရှင်းပြကိုပြောတာအနေဆာဝတ္တသင်္ခါရဩပါဒဝယတံမိနောဩပါဒဝယတံမိနောဩပါဒဆိုတာကဖြစ်တာဝယဆိုတာကဖြစ်တာဓမ္မိနောဆိုတာကဓမ္မဖြစ်တာလည်းဓမ္မပြက်တာလည်းဓမ္မဖြစ်တာလည်းဓမ္မဖြစ်တာလေဓမ္မဆရာ။ဒါဖြင့်ဩပါဏဝယဓမ္မိတော်ဆိုတာလေဖြစ်ပြကုန်ပဲဟောတာ။ဩပေဇေတဝါနိရောဇံတိ။ဩပေဇေတဝါနိရောဇံတိဆိုတာလေဖြစ်ပြကုန်ပဲဟောတာ။ဘာလို့လဲဟောတာလဲ။ဒါကြောင့်အနေဆဝဏသင်္ခါရဆိုတာဖြစ်ပြ။ဩပါဏဝယဓမ္မိတော်ဆိုတာဖြစ်ပြ။ဩပေဇေတဝါနိရောဇံတိဆိုတာဖြစ်ပြ။ဧတံဥပသမောတုခောတဲ့အဲ့ဒီသူဖြစ်တဲ့နှပါတို့ဥပသမောချုပ်ဆုံးခြင်းဒီဒုက္ခနိဗ္ဗာန်လေဖြစ်ပြတ်ဆုံးတဲ့ဘောကိုဘာလို့ခေါ်လဲဖြစ်ပါဘုရားဖြစ်ပြတ်ဆုံးတဲ့ဘောကိုဘာလို့ခေါ်လဲဖြစ်ပါဘုရားဟောမေဒါဖြင့်ယောဂီတို့ဘုံဘုံပြောတဲ့နိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်ဆိုတာဘယ်တော့ရှိပါလဲဘုံဘုံမေးရင်ဖြစ်ပြတ်ဆုံးတဲ့ဘောဖြစ်ပြတ်ဆုံးတဲ့ပြောပါလေဖြည့်ပြည့်ဆုံးတဲ့ဘောပါဗျာအဲ့ဒါအဲ့ဒီဖြည့်ပြည့်အဆုံးတဲ့မေတ္တာကိုမြင်ချင်ရင်တဲ့မြတ်စွာဘုရားကဗာလိုင်းနဲ့လည်းဗာပေသင်္ခါရနိသယရပညာယပတ္တိအတ္တနဲ့တတိတုကေဧတံမေကောဝိသုတိယပါဠိတော်ထပ်ထုတ်အဲ့ဒါမြတ်စွာဘုရားကဒါပါပြောတယ်ဆိုတော့ဗာပေသင်္ခါရအနိစ္စဒါဖြည့်ပြည့်ကိုပြောတယ်နော်ဗာပေသင်္ခါရအနိစ္စยะราปัญญายะปัตตะติยะราจินตานะปัญญายะปัญญาติปัตตะติชุมาเปมาญะมาลุจันโลสิဖြစ်ပြည့်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်ချင်ရဲ့မျက်စိဥစွာဖြစ်ပြည့်မြင်အောင်လုပ်ရှေးဥစွာဗာမြင်အောင်လုပ်မယ်ရှေးဥစွာဖြစ်ပြည့်မြင်အောင်လုပ်ဓမ္မတက္ကလို့ဖြစ်ပြည့်မြင်တဲ့ဉာဏ်ရအောင်မြင်လို့ရပါဘုရားဟုတ်ပါလားအဲ့ဒါဖြစ်ပြည့်ရှိဖြစ်ပြည့်ရှိဆိုရင်လည်းမပြီးသေးဘူး။ဘယ်ဟာကဖြစ်တယ်ဘယ်ဟာကပြက်တယ်ဆိုတာကိုလည်းကိုယ်တိုင်လည်းတိတိကျကျမှန်မှန်ကန်ကန်နားလည်းသိသဘောပေါက်ထားဖို့လည်းမလိုလားလို့လား။ဟုတ်ပါရဲ့ဗျာ။အဲ့ဒါကြမှာပါ။ဖြစ်ပြည့်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်ချင်ရဲ့နမတေဖြစ်ပြည့်မြင်အောင်လို့နမတကဘာလဲ။ဖြစ်ပြည့်မြင်အောင်လို့။အာဒုရတကဖြစ်ပြည့်ကိုဘယ်လောက်တိုင်းတာကြည့်မြင်အောင်ကြိုးစားရမှလည်းဘုရားလို့မေးတဲ့လို့ရှိရင်သစ္စာမြတ်ကအထနိဗ္ဗေတတိဒုက္ခေတဲ့အထနိဗ္ဗေတတိဒုက္ခေဆိုတာပထမတော့ဖြစ်ပြည့်မြင်အောင်ကြိုးစားကြိုးစားတော့နောက်ကဖြစ်ပြည့်မြင်တာအဲ့တော့ဖြစ်ပြည့်ဖြိုင်မြောင်မြင်လာပြီးတဲ့အခါကျတော့တခါရှုတော့လည်းဖြစ်ပြည့်ပဲမြင်တယ်နောက်တခါရှုလည်းဖြစ်ပြည့်မြင်တယ်နောက်တခါရှုလည်းဖြစ်ပြည့်မြင်တယ်ဖြစ်ပြည့်မြင်မှများလာတဲ့အခါကျတော့မှဒီဖြစ်ပြည့်ခြင်းပေါ်မှာမလို့ခြင်းမရကြဝါတ္တိမကြည့်ခြင်းမရှိခြင်းဝါတ္တိဖြစ်ပြကိုညာကဆုံးခြင်းနဲ့လက္ခဏာဖြစ်ပြကတော့ဆုံးမှာတော့ဆရာသမားတွေကဖြစ်ပြရှိဖြစ်ပြရှိကြတယ်ဖြစ်ပြလည်းနေပြီမြန်မာများကလည်းဒီဖြစ်ပြကတော့ဆုံးမှာတော့ဒီဖြစ်ပြကတော့ဆုံးမှာတော့ဆိုတော့ဖြစ်ပြဆုံးခြင်းနဲ့ဆန္ဒနဲ့ပေါ်ပေါ်လာလိမ့်မယ်အဲ့ဒါဖြစ်ပြကိုညာအောင်မှာဆုံးခြင်းနဲ့စေတပေ
ာဝါပေါ်လာတဲ့အထိလို့ရှိပြရတယ်။ပရမတ္ထဖြစ်ပြတယ်မမြင်တယ်တော့မမြင်ချင်းတယ်။မြင်ချင်းတော့ကြိုးစားတယ်ကြိုးစားတော့မြင်တယ်မြင်တော့ပြောတယ်။အဲ့တော့ဖြစ်ပြကိုမြင်လို့ပြောရတာနဲ့အဲ့ဒီဖြစ်ပြကလေးကိုညာကစုံးကျင်တဲ့စိတ်ပေါ်လာတဲ့အထိလို့တို့ကရှုမှတ်ရတယ်။အဲ့တော့ဖြစ်ပြညာကစုံးကျင်တဲ့စိတ်လေးပေါ်လာတဲ့အထိဆိုတာအဲ့ဒီစုံးကျင်တဲ့စိတ်ကိုမုံညာပါဏလုပ်ပါမောင်းတယ်ပါပြောပါဏလုပ်ပါလဲမောင်းတယ်ပါဘယ်သူကမောင်းတဲ့ညာလဲမင်းဖြစ်ပြတော့မောင်းတယ်ညာပြောပါဏလေးဖြစ်ပြတော့မောင်းတယ်ညာတာမုံအမိမုံဆွေမုံမြုံမုံဂျာရုမုံအာနာမုံဒီမုံမျိုးပြောတာဘူးနော်ဟာယောဂဝိညာဉ်ကိုသူပြောလို့မောင်းတာအဲ့ဒီမုံကိုပြောတာလည်းမဟုတ်ဘူးတားတင်ရင်ဆိုပုံရှုံကျွေးတယ်လို့လောကကြီးကမောင်းတာအဲ့ဒီအမောင်းပြောတာလည်းမဟုတ်ဘူးဒီမောင်းတာကဖြစ်ဒုက္ခနဲ့ပြဒုက္ခတွေကိုမြင်ပြီးတော့မှခန္ဓာဝရမပေါက်ပန်းကြည့်နေအိရှန်နေရင်ကတည်းကအဲ့မြင်တယ်ရတယ်ဖြစ်ဆိုတဲ့ရေရင်ပေါ်မှာဖြစ်ပြဖြစ်ပြတယ်လို့ညာအောင်ကဆုံးကျင်တဲ့စိတ်ဘာဝါပေါ်လာအဲ့ဒါအဲ့လိုဆုံးကျင်တဲ့စိတ်ဘာဝါပေါ်လာတဲ့ဉာဏ်ကိုမောင်းဉာဏ်ဒါပေမဲ့ဒုက္ခပထမအဟုတ်ရေးကြည့်တာကဖြစ်ပြနေတဲ့ဉာဏ်ရောက်လို့ဖြစ်ပြနေတဲ့ဉာဏ်ရောက်လို့နောက်တော့ဖြစ်ပြမုန်းတဲ့ဉာဏ်ရောက်လို့ဆက်ပြီးတော့မှစူးစမ်းစူးစမ်းလို့ဆိုရင်ဒီဖြစ်ပြနေတဲ့ဉာဏ်ကိုပဲတစ်ခါလဲအမိပြုတော့မှဆက်တိုင်းဖြစ်ပြနေတာပုံတော့မှမြင်တာဆက်ပြီးမှစူးစမ်းစူးစမ်းရင်စူးစမ်းတာဖြစ်ပြနေတဲ့ဉာဏ်ကနေတော့မှဆုံးကျင်တဲ့စိတ်ပေါ်လာလို့အဲ့တော့ဒီဖြစ်ပြတဲ့ဉာဏ်မှာဘယ်လိုများဆုံးမှလဲဘယ်လိုများဆုံးမှလဲဘယ်လိုများဆုံးမှလဲလို့ဆိုတဲ့အဲ့တော့ဖြစ်ပြကိုဉာဏ်ကဆုံးကျင်တဲ့စိတ်ပါပါပေါ်လာအဲ့ဒီပေါ်လာတဲ့ဉာဏ်ကိုမုံဉာဏ်ပါဉာဏ်နဲ့လဲမုံဉာဏ်ပါဘုရားဘုံဉာဏ်ဘယ်လိုလုံးတာလဲဖြည့်ပြပေါ်လာတာဒါပေမဲ့ဖြည့်ပြအဆုံးတဲ့လက်နံမုံဉာဏ်တဖြည့်ပြဉာဏ်ဉာဏ်နဲ့ဖြည့်ပြမုံဉာဏ်အရင်ဆုံးဖြည့်ပြဉာဏ်ကိုစမ်းနောက်ကမြန်မာမြန်အဲ့ဒီဖြည့်ပြကိုအမြင်ချင်းအောင်မုံလာတဲ့အစီအရာအောင်ကိုစမ်းဘောပေါ့လားအဲ့ဒါဆရာကနေရော့ဘုံညင်တက်လိုက်တော့ဆရာကရော့ဘုံညင်တက်လိုက်တော့ဆရာတရားနာရုံနဲ့ဆရာကတိတ်ပြီးရတယ်ဗျာမရပါဘူးဗျာရအောင်မရဘူးဒါအနည်းနဲ့မှတ်တာပါလားအဲ့တော့ဉာဏ်စင်တရားဆိုတာဆရာဟောတဲ့တရားကိုနာရုံနဲ့ကိုယ်မှဉာဏ်ကြီးရသွားတယ်လို့တို့တော့မယူနဲ့နော်ပါဗျာကိုယ်တိုင်းစင်ခြင်းနိုင်မှကိုယ်တိုင်းပွားများနိုင်မှကိုယ်တိုင်းအားထုတ်နိုင်မှကိုယ်တိုင်းမြင်ပြီးဆုံးဖြတ်ချက်ချနိုင်မှဒီဉာဏ်ကကိုယ်ပိုင်ဉာဏ်ဖြစ်တယ်လို့ဆုံးဖြတ်ပါဒါကောင်းပါပြီ။ဒါကြောင့်နမနိကဖြစ်ပြောင်းမောင်းနေ။နမနိကမလဲ။ဖြစ်ပြောင်းမောင်းနေ။နမတုံးကဧတမေဘောဝိတ္တတိယ။ဧတမေဘောဝိတ္တတိယကိုမြန်မာလိုပြန်ရင်ဖြစ်ပြက်အဆုံးမြင်တဲ့ဉာဏ်။ပြောပါလေ။ဖြစ်ပြက်အဆုံးမြင်တဲ့ဉာဏ်။အဲ့ဒါဖြစ်ပြက်အဆုံးမြင်တဲ့ဉာဏ်ဆိုတာယောဂိကမဉာဏ်ကိုခေါ်တာပေါ့။ဘာဉာဏ်လဲ။ဉာဏ်ပါပဲ။ဒါကအရင်ဆုံးဖြစ်ပြက်မြင်တဲ့ဉာဏ်ကိုယထာဘူတဉာဏ်ဖြစ်ပြကုန်တဲ့ဉာဏ်ကိုနိဗ္ဗာန်ဉာဏ်ဖြစ်ပြအဆုံးမြင်တဲ့ဉာဏ်ကိုမဉ္ဉာဏ်ဒါဖြင့်ဖြစ်ပြအဆုံးမြင်တဲ့ဉာဏ်ဆိုဖြစ်ပြတဲ့ရဲ့ချုပ်ရခြင်းရဲ့အိမ်ကဆုံးတဲ့ဘောကိုဘာခေါ်လဲနိဗ္ဗာန်ဘာခေါ်လဲနိဗ္ဗာန်ဟာဒါဖြင့်ဒုစရကနိဗ္ဗာန်မြင်ခြင်းဉာဏ်ကမဉ္ဉာဏ်နဲ့သွားဘူးခန္ဓာရဲ့ပြပမှာနိဗ္ဗာန်ကိုတွားမဆန်ရဘူး။
ဒီခန္ဓာကိုကြည့်ပြီးတော့ဒီခန္ဓာကိုမြန်မြန်မနဲ့ခန္ဓာကိုအမှန်နဲ့မမြင်မသိပဲနဲ့ဘုသူတရားမှနိဗ္ဗာန်ရရုံထုံးစံမရှိပါဘူးခင်ဗျာဒါနဲ့နိဗ္ဗာန်ကိုမြင်ခြင်းနဲ့ဆိုဘုသူနာနာကြည့်ရမှာနာနာပါဘုရားကြည့်ရအဲ့တော့ခန္ဓာကိုနာနာကြည့်ဒါကြောင့်ကာယဒိမံသမ္မာတ္တပတိသာနာတ္တဘုနာဘုနာကာယဓမ္မဝိဋ္ဌိတဝနာဒုက္ခတဏ္ဏကရတတိရပါတော်ဒိမံကာယဤခန္ဓာကိုကြည့်သောသမ္မာတ္တဉာဏ်ဖြင့်သုတ္တလည်းသမ္မာဉာဏ်ဖြင့်စောင့်ကြည့်လိုက်သမ္မာအဲ့ဒါဒီခန္ဓာကိုဉာဏ်နဲ့သောက်ကြည့်လိုက်အဲ့တော့ခန္ဓာဆိုတဲ့နေရာမှာလည်းတော်တော်ကောင်းလို့ခန္ဓာကနှမျိုးရှိခန္ဓာကနှမျိုးရှိနှမျိုးပါဆရာအဲ့တော့ဝိပဿနာရှိတယ်ဝိပဿနာရှိတယ်ဆိုပမာရှိရတာလဲခန္ဓာပါဆရာဟုတ်တယ်ဒီအရာပမာရှိရတာလဲခန္ဓာပါဆရာခန္ဓာမှာရှိဆိုတာခန္ဓာကနှမျိုးရှိခန္ဓာကနှမျိုးနှမျိုးပါဆရာအဲ့ခန္ဓာနှမျိုးကပါလဲဆိုအထေခန္ဓာနဲ့ဟောကျပါလေအထေခန္ဓာနဲ့သဘောခန္ဓာပါဘုရားအထေခန္ဓာဒီပြည့်ညံအထေခန္ဓာဒီပြည့်ညံပါဘုရားသဘောခန္ဓာဒီပြည့်ညံပါဘုရားအထေခန္ဓာဒီပြည့်ညံပါဘုရားသဘောခန္ဓာဒီပြည့်ညံပါဘုရားအဲ့တော့ဝိပဿနာရှုတယ်ဆိုတာကအထေကိုရှုရမှာလားသဘောကိုရှုတာသဘောရှုရမှာပါဘုရားဝိညာဉ်ကြောင့်လို့ပါဠိတော်ကမပြောလဲဝိသုတိမမဟာတိကဆရာကပင်ရဲ့တဲ့ထပ်ပက်တော်ဟာအနေစာတိအာသရိနာဝိသိတံပတ္တိတိဝိပတနာလို့ဘုလိုဆိုတာပင်ရဲ့တဲ့ထပ်ပက်တော်ပညာကိုဖာရင်ဘာကိုဖာရမလဲပညာကိုဖာရပင်ရဲ့တဲ့ထပ်ပက်တော်ပညာကိုဖာရင်အနေစာတိအာသရိနာအနေစာအစရှိတော့အနေစာလက္ခဏာဒုက္ခလက္ခဏာတဏ္ဍလက္ခဏာလက္ခဏာယေနောမအဲ့ဒါလက္ခဏာရဲ့ကောင်းမှားကိုအနည်းချုပ်လိုက်ရင်ဖြစ်ပြက်လက္ခဏာရဲ့ကောင်းမှားကိုအနည်းချုပ်လိုက်ရင်မှာလို့ဖြစ်ပြက်ပါဗျာဒါကြောင့်ပညာကိုဖွာရင်ခန္ဓာဤဖြစ်ပြက်ကိုမြင်အောင်ရှုတာဒီဝိပဿနာမှန်မှန်တရားမှန်တာဝိပဿနာရှုတဲ့ယောက်ျားဝိပဿနာရဲ့သဘောတရားကိုနားမလည်ရင်ကောင်းကောင်းမရှုတတ်ပါဘူးလားမရှုတတ်ပါဘူးဒါကမဟုတ်တော့ထိုင်နေတဲ့ဝိပဿနာဉာဏ်ဖြစ်လိမ့်မယ်ဒီညမှာတော့ဘုဒ္ဓထိုင်တဲ့ဝိပဿနာဉာဏ်ပြည့်လည်မှာတည်းနဲ့ဒါကြောင့်ဝိပဿနာဆိုတာကတကယ်ကိုဉာဏ်ပညာခန္ဓာအဲ့တော့ဉာဏ်ပညာခန္ဓာဖြစ်တဲ့အကြောင်းမှာတော့ဉာဏ်ပညာကိုရှင်းသာပြုပြီးတော့မှအသိဉာဏ်ပညာ၄၁ပိုက်ပိုက်နဲ့ရအောင်အရင်ကြည့်လိုက်ကြည့်လားဒါကြောင့်ဉာဏ်မှာပညာကိုခွာရင်ခန္ဓာဤဖြစ်ပြက်ကိုဉာဏ်အောင်ရှိတာဒီဒီမှာကပြောအောင်ပညာကိုဖွာ၍ခန္ဓာဤဖြစ်ရသောဉာဏ်အစရာဖြင့်ဉာဏ်တနာဟောက်ပြောအောင်ပါလေတော့ပညာကိုဖွာ၍ခန္ဓာဤဖြစ်ရသောဉာဏ်အစရာဖြင့်ဉာဏ်တနာဟုတ်ပြီအဲ့တော့ပညာကိုဖွာပြီးတော့ခန္ဓာရဲ့ဖြစ်တဲ့ကိုဉာဏ်ရှုမှတ်တော့ပညာဆိုတာဘယ်ဟာလဲလဲဆိုတာကိုတော့နားလည်လို့မလိုဘူးလားဟုတ်ပါဘူးအဲ့ဒါပညာဆိုတဲ့နေရာမှာဘုန်းကြီးတို့ဒီမှာကတုတ်တန်ဒီမှာကပညာချောင်းနဲ့ပညာရှင်မျိုးတို့လို့ပြတယ်။အဲဒီမှာတော့တုတ်တော်ကောင်းများနဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေကလည်းတော်တော်များများပါဝင်နေတဲ့အခါကြောင့်ဒီ6မျိုးတွေ7မျိုးတွေ6ပြောနေဘုဒ္ဓတရားလာတော့ယောဂီတွေရဲ့တာဝန်နဲ့တကယ်တမ်းအလုပ်ကြတာပဲပဲလူကြီးတွေအတွက်ကတော့ဉာဏ်ကိုဝိဝါးမှစေ။အဲဒါကသာမွေးပြန်ပြီမှာပေါ့ကိုပြန်အလုံးလုံးနဲ့အတိတ်နဲ့တော့မှပြတ်တဲ့အလုံးသမားတွေဒီကမတိမဖြစ်တဲ့လိုအပ်တဲ့နှစ်ချက်ကိုပဲဘုန်းကြီးပြောကောင်းပါ။အဲဒီနှစ်ချက်ကတော့နမတကအဝိဇ္ဇမာနာပညာနမတကပါလေ။အဝိဇ္ဇမာနာပညာပါဗျာ။နမတကတော့ဝိဇ္ဇမာနာပညာနမတကပါလေ။ဝိဇ္ဇမာနာပညာပါဗျာ။ပညာကနှမျိုးပါလေ။နှမျိုးပါဗျာ။အဲဒီနှမျိုးမှာဝိအဝိဇ္ဇမာနာပညာအဝိဇ္ဇမာနာပညာဆိုတာဘာပြောလဲမရှိတာတော့အရှိလုံးဒီတော့ခေါ်ဝါသမုဒ္ဒတာတိအာဝိဇ္ဇမာနာပညာအမရှိတာကိုရှိလို့ခေါ်ဝါတာဘယ်ဟာလဲပြောတာလဲဘယ်ဟာလို့ပြောတော့ခန္ဓာကိုယ်ဓာတ်နာရုပ်တို့ဒါကလည်းရှိတာကတော့ခန္ဓာ၅ပါးယုံနာနာမှာဖြစ်ပျက်နေရပါဗျာနော်မှန်ပါဗျာဒါနဲ့လောကသင်္ကန်းတိနာသိတ္တတာလောကကြီးကသမ္မာပြီးအတိဥဒ္ဒါနဲ့ခေါင်းခါခြေနဲ့အမည်နာမတွေရှိလားရှိလားရှိပါတယ်ဗျာဒါကခေါင်းဆိုတဲ့ခေါင်းပုံစံတိုင်းရှိ
ลาและเสด็จและปวงประชาชนลาแต่ชาวปวงประชาคณะบุมาตุสัยสัยปวงประชาชนลาชื่อลายของขาชิลเล่และอันนี้เราปวงประชาอาวิชินีนะอันนี้ปวงประชาอาวิเลชินีจะจำมันตัวโบอาวิสามานะเป็นยังมาของขาชิลเล่อาวิสามานะเป็นยังโอ้ยน้องนั่นก็ต้องเสด็จนกขาตาสัมเป็นมุนีเจดีและติดว่าอายะตาจะอายุยืนเจดีอันยมนั่นแล้วแต่เป็นเยสุอมากุเดชาเนสาอุนันติเจนเลยที่ตัวช่วยสิเนี่ยสิคิดด้วยนักสิจิมเนี่ยขณะวันมาต้องเสด็จนกขาตาเอาไปน้องถ้าเราดิ้นต้องเสด็จนกขาตาโอ้อายุพี่น้องมาคุ้มมาสุดยาวเลยก็เลยของข้าชินเลสุราดิการเป็นเนี่ยเอานะได้ကောင်းမှချိလဲဆိုတာပြည့်ညတ်ဒီအာယုပြုပြီးတော့မှကောင်းစုပါနှစ်ဘူးစုပါပန်းစုပါမေးစစ်စုပါလက်လေးစုပါဆိုတော့ဘုရားပါဠိတော်နဲ့လည်းဘုရားရဲ့ဘုရားရဲ့ဘုရားပါဠိတော်မှာကလည်းဗာပြောတယ်ဓမ္မသစ္စာပါဠိတော်မှာဝိပဿနာအတွက်ယောဂိညာမိမိရဲ့အရှုခံအာရုံနဲ့မှနိတ္တတနေစီဝါนิตัตตะเนสิวะตะบาลาโลกตะมันติปาลิโนมาไลฟ์โดเตนิตัตตะตัตตะโลยะตันตะโพหันนะเมนิกินเสยาญะมาโลเตมิมิเยอสุกะอายุนะมาเบปงตะนันมามาบอเซนปงตะนันมันตะญะเปญะปงตะนันมันตะญะมาโลมิยะปะมาเตยะอะตุนะเดดอกอายุสุจิญินเนยะเนเตยะอะริอายุสุยะตังคานะปัญญาเราปัญญาเราตั้งใจจะเรียนรู้เนาะเราอายุสุดีแต่ก็อาจจะพยายามนี่อาจจะพยายามนี่ละมาปัญญาปัญญาเอออาบินเราอาตุปะอายุอภกรณ์ปัญญาเราปัญญาอาตุปะอภกรณ์นี่ละมาปัญญาปัญญาเราปาริโดงานิทันตาตัตตาโลยะตันตาพุทธานิมิตรပုံကံလုံးဝကြည့်ရမယ်ပြောပါရဲ့ကနေကိုလိုရှိတဲ့အခါအဲ့ဒီပုံကံကြီးပဲမြင်နေရတယ်ပေါ့အဲ့ဒါပုံကံကိုတွားပြီးတော့မှမြင်ပြီးတော့မှအမှအယုဒ္ဓိမြင်ရတယ်အယုဒ္ဓိမြင်ပြီးတော့အဲ့ဒီအယုဒ္ဓိပေါ်မှာဩဒီအယုဒ္ဓိဒီငါမောငါ့ဆောင်ဘာတူပါအာတိအမတ်နဲ့ကာယပေါ့ဗျာဒီအယုဒ္ဓိငါမောငါ့ဆောင်ဘာတူပါအဘောကမှာဖြစ်ပေါ်ပြီးအယုဒ္ဓိဒီကိုအာယုတူပြီးတော့မှအာတုပကမ္မထာစဉ်းစားနေပေါ့အဲ့တော့အရှုခံကပြည့်ညက်ဖြစ်နေတဲ့အတွက်အဲဒီမှာအာတုကကံတာစဉ်းစားနာတာတမထ။အလကားလို့ပြောတာဘုံနော်။မှန်ပါဗျာ။တမထ။အရှုခံကပြည့်ညက်ဆိုရင်အရှုဉာဏ်ကတမထ။မှန်လား။အရှုခံကပြည့်ညက်ဆိုရင်အရှုဉာဏ်ကတမထ။ဒါကြောင့်အဲဒီအယုစုကြီးကိုအာယုကြီးတော့မှာအော်ဒီယုဒီငါမို့ငါ့ဆောင်အာတုကအပေါက်ပါနေဖြစ်ပေါ်ရင်ဒီယုဒီငါမို့ငါ့ဆောင်အတုပအပေါက်ပေါင်းတယ်ဖြစ်ကုန်ပြီလို့အဲ့ဒီအယိုးပေါ်မှာအာယုတို့အတုပကံလာစဉ်းကြတယ်အဲ့ဒါပါတော့မှန်ပါဗျာဘယ်လိုနားလဲနော်မှန်ပါဗျာပြီးတော့ခေါင်းခါချိန်လက်ဆိုတော့မှမှဦးကောင်းမှာဆိုင်ပြီးတော့မှအာယုပြီးတော့ရှုမှတ်နေတာမျိုးနှစ်ဘုဘောဆိုင်ပြီးတော့မှအာယုပြီးတော့ရှုမှတ်နေတာမျိုးပါတော့မှခေါင်းခါချိန်လက်ကိုပုံပိုင်းပြီးတော့မှရွှေ့ရွှေ့ပြီးတော့မှလာရှုမှတ်နေတဲ့သဘောတရားမျိုးအဲ့ဒါလေးအားလုံးကလည်းပါရမီကောင်းကားချေတတ်တာပါတော့ပညာပါဗျာအဲပညာကိုအားလုံးပြုပြီးတော့မှရှုနေတဲ့အတွက်ကြောင့်လို့ပါတော့ပါတော့ပါတော့မှတ်မိတယ်နော်မှတ်မိတယ်ဒါကြောင့်အရှုခံကပညာဆိုအရှုဉာဏ်ကပါတော့ပြီးတော့32ခုဌာနစံမေမောကြီးခြေတိလက်ဒီသွားရေဒီ32ခုဌာနအဖို့ဆိုတယ်ငါ့ငါ့ဆောင်အတုပအပေါက်ပေါင်းလာတယ်ဒီကိုဤတော့39ခုဌာနကိုအာဟုပကမ္မထာစီပြန်နေမယ်ဆိုရင်လည်းအဲ့ဒါဘာဖြစ်မလဲကမ္မထာကမ္မထာဖြစ်တာလေအချမ်းမလားကိုကဒီလိုနားတယ်မှာအတ္တကတ္တာဝိပဿနာအတ္တလို့ရှိရင်သမဏဒီလိုရှိရင်ဝိပဿနာပါလားအတ္တဒီပြည့်ညတ်တာပရမတ်ပါရလို့အဲ့ဒီလိုကိုနားတယ်ပြီးတော့မှဘယ်လိုလုပ်ရမလဲနားတယ်လည်းပဲနဲ့အလုပ်သွားလို့ရှိရင်ဘုရားကလည်းနားလဲအောင်အရင်လုပ်ပါဆိုတော့ဝိဇ္ဇာစရဏတံပါတော့ဝိဇ္ဇာကတိမှုစရဏကအချင်းချင်းအဲလိုပြည့်တဲ့ပရမတ္ထနာဝိပဿနာအချင်းနဲ့ပြည့်စုံတဲ့အရှင်ဉာဏ်ဒါကိုအရင်ဆုံးနားလည်အောင်ဆရာကလည်းဒီလိုသင်ပေးရတယ်
တပည့်တွေကလည်းအဲ့ဒီလိုတရားမျိုးကိုထပ်တက်ကနားထောင်ရအောင်အခုကငုတ်တို့ထိုင်သာနေကြတာလို့များသောအမြင်ကတော့တကယ်တည်သလားလို့ပြောလို့ဆိုရင်ဝါဒတာပဲစေတနာမေတိလေးလေးမတိလေးလေးမေတိလေးလေးမတိလေးလေးအဲ့ဒါထိုင်တာကထိုင်နေတာပဲပြောကြတာကတဏှာထိုင်နေတဏှာကထိုင်နေတဏှာရက်နေတဏှာရက်နေပြောတာပဲအဲ့ဒါရက်ကလေးထိုင်တာလေးသွားတာလေးပဲဥသာပြုနေလို့ပြောကြတကယ်တမ်းนิพพัญญาไล่จ้ะตะเกลุติติติยะละอเยชินไล่จ้ะละปัญญาจักกะระมะโกปะปะญานามะละกะลุติระดาจังอะติปัญญาละสระณะมะสระณะโกอุทาปิระปะปะติยะญาติละอะติปัญญาละอุทาปิระปะปะติยะเนดังนั้นเนกังโกนิมมะอุทาละอะติปัญญาละเนกังโกอาหุโยยะปัญญาหิวิมุตตะขอตุติมะธัมมะทิฏฐิญาณะปิสสะเนปะนิญาณะโนนิสิมะปะนะละปาริโกโยตุติมะတော့မပြားရှိကိုလိုနဲ့တိတိချာချာကိုဒါဟောကြားတော်မူခဲ့။ဒါကြောင့်အာလမကုလောကအမြဲတမ်းတိပိတာ။အော်ဝိပဿနာဆိုတာဉာဏ်လုံး။အဲဝိပဿနာဆိုတာလည်းဉာဏ်လုံးပါဗျာ။ဉာဏ်ဆိုတာတိတိတိအားတိတတ်တာကိုသိတာမှန်မများပါပါလေ။ဉာဏ်ပါပါဗျာ။တိတိတိအားတိတတ်တာကိုသိတာမှန်မများပါပါလေ။ဉာဏ်ပါပါဗျာ။ရှင်းရှင်းလား။ဒါကအကြာကြီးရက်နေတာအကြာကြီးထိုင်နေတာအကြာကြီးသွားနေတာအိယာဘုံမပြုတ်ကက်ထိုင်နေတာအဲ့ဒါကိုဉာဏ်လို့ခေါ်တာမဟုတ်ဘူး။ဉာဏ်ဆိုတာကရုပ်လိုအကြောင်းကျအကောင်းဆုံးဟုတ်တယ်မဟုတ်ဒီမန္တန်မန္တန်ဒီဘာပညာစစ်စစ်တုံ့တက်နိုင်တာကိုပါခေါ်ရမယ်။ဉာဏ်ပါပါ။အဲဒါနိဗ္ဗာန်ကိုသွားဉာဏ်ရတာ။အဲ့တော့အခုလိုကြက်ကြက်နဲ့ကမတရားတဲ့ဝိပဿနာပညာနဲ့ပရမအခြေခံကြက်ကြက်နားလဲအောင်သွားနေတာကိုမေဃမေဃဉာဏတဏ္ဏဝိတ္တိလို့ခေါ်ပါတယ်။မူလပဏ္ဏတပါဠိရထဝိတ္တတ္တဝိတ္တိမှတ်ပါရဲ့။နမ၅ခုညာမက္ခမက္ခဉာဏတတနာဝိတ္တိမက္ခဆိုတာကဝိပဿနာမဟုတ်ဘူးအမက္ခဆိုတာကဝိပဿနာမဟုတ်ဘူးကိုလုံးနေတဲ့အလုပ်ကိုအော်ဒီလိုမြင်ရတာဝိပဿနာဖြစ်တယ်အဲဒီလိုမြင်ရတာဝိပဿနာဖြစ်တယ်ဒီလိုရှိရင်တော့သမထဖြစ်တယ်ဒီလိုရှိရင်တော့ဝိပဿနာဖြစ်တယ်ကိုပိုင်ဉာဏ်နဲ့ကွက်လို့ပိုင်ပိုင်နေတယ်เสียหอมมาเสียปล่อยมาติดเลยเสียหอมเสียไม่ปล่อยได้ใช่มั้ยไม่ได้หรอกเดี๋ยวขึ้นมาครับอะไรเตียนนายเนี่ยพุทธะเราเนี่ยคาถาเนี่ยดีเตียนนี่สรอกพุทธะเราเนี่ยคาถาเตียนาตะเกรุเลสสะละกันชื่ออ่ะตัวไหนเนี่ยเลสสะละกันชื่ออ่ะเตียนี่เนาะเนี่ยครับเอตาจังนี่ก็อารมณ์ก็ต้องมาตามตะบะดาเนี่ยอุปัตตะจัตตะนะนะก็ก็เปียๆนานได้มาสิปัญญาเนี่ยปรมัตถ์ก็ละก็ก็เปียๆนานปรมัตถ์ติวาเมสิวิเลมะเพนไนสุเตนังปัญญาปรมัตถ์จัจจนะกวนปัญญ์ไนมะตานิยอกิโรโกมุโนสุเรอุปัตตนาตะเกอเสนังมีเรอุปัตตนาเนจิเลเนโลซอมจาเนาะครับครับแล้วจะปัญญามาอะนิตัตตะตัตตะโลหะตนะโพหานะเมนิเกยะเนดาจังโลอาอโยตติปอละอะติโยตติปอมาอาตุกะกัมมะสิปะนิเนสุเรเนมาโลนะฮาอโยสุกะปัญญาอาตุกะกะนาสิญญะนิกาตะกะตะกะตะกะเตติยะยุคละอายุคละติโกปุญญิโรมาเตติโกจิโรมามรณะเมโพเวตติมรณะเมโพเวตติเมงาอามรณะทุกขะโตเตชินติโพเวตติผิดละตะอ๋องาละตุโลเตยะโรมาปะงาละตุโลเตยะโรมาปะงาละตุโลเตยะโรมาปะละโลเอริโลตุกะโรกามะเตติเตยะอะมาเตติยะยุคละโตจิโรมรณะนุตติမရဏဒုက္ခိပွားတယ်အဲ့ဒါလူတေသေးရုပ်လက်ကိုကျငါလက်လူတရားတော်မှာငါလက်လူတရားတော်မှာလာလို့အဲ့လိုမရဏဒုက္ခိပွားနေအရှုခံရုပ်လက်ကြီးကပင်ဉာဏ်ရှုနေတဲ့မရဏဒုက္ခိကသမထာဘောပါပါလားဘောပါသမထာနဲ့ဥပဒနာဘောပါပြန်ဓာတ်နဲ့ဗလားဓာတ်ကသမထာနဲ့ဥပဒနာနဲ့အကျဉ်းစားအဆင့်နဲ့နောက်ကသမထာနဲ့ဥပဒနာအမှုစားအဆင့်နဲ့ဆက်ပြီးတော့ကြာအောင်နော်ဒါဖြင့်ကောင်းကင်ခြေလက်ကိုပုံပိုင်းလေးရှုနေပါတော့တက32ခုထာကကိုအာယုတုဒမရဏအတုပကပဏရှုမှတ်နေပါတော့တက32ရဲ့ယုတ်တလက်ကိုကြည့်ပြီးတော့မှငါလည်းသူ့လိုတရားတော်မှာပါလာလို့မရဏနုပတိပွားနေတယ်အဲ့ဒါပါတော့ပါပါဟာပဏမေစုပါတော့ဘုရားမန္တာကဒါပဏ္ဍာလေးကြည့်ရဲဟုတ်ပါလားနော်ဒါဖြင့်တို့အားလုံးတို့တို့ကဝိပဿနာစစ်စစ်ကိုသွားမယ်ဆိုရင်တော့ပရမတ်ပေါ်မှာဉာဏ်ရောက်ဖို့တော့မလိုလား
ดังนั้นปรมัตถ์ก็ว่าจะว่าสิปรมัตถ์ก็ว่าจะว่าสุทโธก็จะยกตัวขึ้นมาชี้ดีละขันธ์5บาครับขันธ์5นามอัจฉิขึ้นไปแล้วบาแน่ครับครับอ๋อแล้วเป็นยกแน่เนี่ยยกสุราก็ออกครับยกสุราก็เลยออกเนี่ยไอ้นั้นสุราก็ออกเนี่ยตัวก็ติดเอาล่ะเนาะแต่นามเมติานามเมติติดได้อินทรีย์มันก็จะนามันนามีรูปะเตติรูปะรูปะนี้ก็เปลี่ยนได้อีกทีเดิมมาโตจากรูปะยึดนี้หอบเปลี่ยนได้แล้วคือเตยหอบเปลี่ยนได้แล้วยุติยาครับหอบเปลี่ยนได้ไล่ได้ล่ะนะครับอิมินาปานะญาณินะตัมมานะกะตะวิปัสสะกะพุทธะตัลนิรัตตะตัตตะตะปะริโตนิยตะกะติก็สุละตัตตะปานะนามะหอบเตโตอภิโรนามะรูปะปริสสะจัมมะพะยาสิโพรญะติติจะจะหอจาအရင်တော့ဝိပဿနာအတုမဲ့ရုပ်တို့ရုပ်တို့နာမ်တို့ကိုသိကြပေါ်ပေါ်ပြန်နားလည်အောင်ဒီလိုသင်ပေးရမယ်။ဒါကြောင့်ယောဂိတို့ဝိတ္တခန္ဓာပရမယုတ်ဆိုတာကပေါက်ပြန်။ယုတ်ဆိုတာကလည်းပေါက်ပြန်ပါတယ်။အထယုံနဲ့သဘောယုတ်မျိုးရှိတာပေါ့။ဘာသာချိန်လက်ဆိုတာကအထယုံ။တက္ကံ32ပုဒ်ခါတာဆိုတာလည်းအထယုံ။အတုကယုတ်ကလက်ကြီးဆိုတာလည်းအထယုံ။ဒါကြောင့်အထယုံဆိုတာကချိန်လို့တွေ့လို့များလာရ။ဒီရတိယလားဘာလို့ပြတိချိန်ကြီးတနေစရာမှာချိန်များလာရလဲပါပါဘုရားအဲ့လိုချိန်လို့တွေ့လို့ရတဲ့ရုပ်ကိုဝိပဿနာမရှိရပါဘုရားဒါပြန်လာနော်ပါပါပြတ်ကျင်းရှင်ဘုဟုဆိုတော့ပြရရဘုရားရှင်ကိုလိုမြင့်ကြီးရဲ့အလိုတော်ကြာဒကာကျေဥနာကြီးတဲ့ခင်ဗျားတို့ဝိပဿနာရှိရဆိုတာများတဲ့ခွေးဟောင်ခန္ဓာကိုမရှိရဘူးတဲ့ဝိပဿနာရှိရဆိုတာခန္ဓာမှရှိခန္ဓာမှရှိတာဟုတ်တာပေါ့လေဒါပေမဲ့ခွေးဟောင်ခန္ဓာကိုရှိရဘူးခွေးဟောင်နေဆိုတာကသဘောခန္ဓာဥကိလုံရောင်းပြန်ခိုက်ခဲကိုမြင်ပြီးတော့မှဟောင်တာလားအထယ်ခန္ဓာကိုမြင်ပြီးဟောင်တာလားအထယ်ခန္ဓာကိုမြင်ပြီးဟောင်တာပါဘုရားဒါကဟောင်ခါချင်းတဲ့ကိုပုံပန်းပြီးမရှိအောင်ပြလိုက်တာတူတူပဲဟုတ်ပါဘူးဝိပဿနာစစ်စစ်မှာအဲ့ဒါကိုရှိအောင်အဲ့ဒါကိုရှိရင်ဘာဖြစ်မလဲဘုရားအဘိဓမ္မာဘုရားနားရတယ်ကွာသမထနဲ့ဝိပဿနာကိုကြက်ကြက်နာပြပြနေတာလို့မှတ်ပါဘာပါဗျာအလုံးဘောပါရလားဘာပါဗျာဒီကောင်းမြတ်အတ္တဒီမန္တိတ္တိဒီမန္တိသာတရားလေးတတော်ပါအတ္တတိတတော်ပါပတ္တတိဝိပဿနာစအာနာပါနာကအာနာပါနာဆိုတာကမူလဘာသာပဲအာနာပါနာဆိုတာပါလေမူလပါဗျာမူလဆိုတာကအခြေခံအကျဆုံးကမ္မဆိုတာကဝိပဿနာအလုပ်ဌာနဆိုတာရှိတယ်ရမြမလိုဉာဏ်ရလို့ဆိုဝိပဿနာစအထုံးနဲ့ယုံကြည်ရဲ့အခြေခံအကျဆုံးသောရှိတယ်တရားကိုဒါမူလပမထံလို့ခေါ်ပါတယ်မြမဒီလိုလိုဝိပဿနာအထုံးချင်ပါတယ်ဗျာဘယ်ကနေစအထုံးရမှာလဲလို့တချို့မသိတဲ့ပုံကမလို့လားမေးလားမေးပါဗျာဒီယုံတော့ဘယ်ကစခဲ့ရမှာလဲမေးပါဗျာဝင်လေဝင်လေဒီတိုင်းနဲ့ရုပ်တွေကာယံဥပဒနာတတိယ
ิริยาปทปปะตามาตนาสุนีสุนีนั่นเดียวตามาตนาสุนีเนี่ยอุริยาวยาสุนีก็สุนีมันนั่นเดียวกันเลยมันเยอะสิเออไอ้เนี่ยมาเยอะขึ้นมาอย่างนั้นปะกายานุปัตนาตัดิปทาอะไรอิริยาปทปปะถ้าพารีมันจะเลวไปอาจารย์ธรรมชาติก็ว่าเวลาวันไหนตีเป็นเวลาใดตีอาจารย์ธรรมชาติที่ดาวน้าวจะพยายามพัฒนาตัวเองสุดก็จะรำมาอิริยาบถะปะปะอิริยาบถะปะปะสุดก็อิริยาบุญดีมาอิริยาบุญดีมาเลยอิริยาบุญดีมามาไปเลยสิเลยอิริยาบุญดีมาอะไรเราอิริยาบุญดีมาอะไรอิริยาบุญดีมาအဲ့ဒီအိရိယာပုံဒီမှာမြောက်တိုင်းရပါနေတာတော့ရုပ်တရားတို့တော့ဘာရုပ်လည်းမင်းအထည်ရုပ်ဘာရုပ်လည်းအထည်ရုပ်အဲ့အထည်တရားအထည်ရုပ်ကိုဒါအဲ့ဒီအထည်ရုပ်ကာယလို့ခေါ်တာဘာလဲလဲကာယပါဘာကာယလည်းမင်းတော့အထည်ကာယဘာကာယလည်းအထည်ကာယဒီမှာကအထည်ကာယနဲ့သဘောကာယပြောပါလေအထည်ကာယနဲ့သဘောကာယအဲ့ဒီလျောင်းထံရက်သွားဒီဘာကဣရိယာပုကဘာကာယလဲဘောင်းခါခြေလက်ကကဘာကာယဘောင်းခါတုဇက်နဖုတာကဟောအထေကာယအတုပယုတ္တကြီးကဟောအထေကာယမမိတယ်နော်ဒါကအထေကာယတခါသဘောကာယဆိုတာကတော့ခန္ဓာဘရမခုကနေဤကနေလုပ်နေဤကနေတောက်နေတင်းနေနာနေထုံနေခြေနေကိုက်နေခြေနေစုနေဤကနေမောနေပြက်နေပေါ်လာတာမှန်တယ်အဲ့ဒါဘာကာယအထေကာယနဲ့သောတာယပြောမှာလည်းအထေကာယနဲ့သောတာယဟောတော့ဝိပဿနာအထုမဲ့ရုပ်ကဒါလေးကိုအခြေခံအဖြစ်နားလည်တာနားမလည်တဲ့အောင်လည်းဆရာကအစိတ်ရှိဇွဲတံတည်ကြီးခံပြုရန်တာမနာဆိုတဲ့အတိုင်းနဲ့နားမလည်တဲ့အောင်ဆရာကလည်းသင်ပေးရတယ်ယောဂီတို့ကလည်းနားမလည်တဲ့အောင်သိစေချာလေးစားလိုက်တယ်အာလို့လို့ထိုင်လို့ထိုင်လိုက်တာပဲရက်ပြရလိုက်တာပဲသွားဆုံသွားလိုက်တာပဲမှတ်ဆုံမှတ်လိုက်တာပဲဒါလောက်ပဲနဲ့တိတံတိတံဓမ္မနံပစ္စတလက္ခဏာတလက္ခဏာဝတ္တေနဝတ္တပညာညာကပရိညာနာမှာဒါဘုဘောပါဠိတော်ရေရွတ်ကြတာကိုယောဂီနည်းနည်းလေးယောဂီနားမလည်မှန်းလည်းသိပါတယ်တွန်းတော်ညာလည်းပဲဒီအလုတ်တဲ့အလုတ်သေးရဘုံဘုံတို့ကိုတိကိုတဏ္ဏဟောတာကမဟုတ်ဘူးပါဠိတော်အရာပြောနေတာထွေပြီးဟောတာတစ်လုံးမှမပါဘူးဆိုတာကိုသိစေခြင်းလို့လို့ပါဠိတော်ထုတ်ပြရပါတယ်မှန်နော်အဲ့တော့တရားနိုင်လဲဆိုတာကဥမာဘုရားတို့ကလိုက်ရှုလို့ပြတာလေလိုက်ပြန်လာတဲ့အခါကျတော့လိုက်ပြန်လဲဆိုလို့ရှိရင်လူပညာရှိဟန်ပညာရှိတဏ္ဍာငယ်လုံးကတကဘာလုံးကစောင့်ကြည့်ကြတာအဲ့တော့တဏ္ဍာငယ်လုံးကတကဘာလုံးကစောင့်ကြည့်နေတော့လူပညာရှိဟန်ပညာရှိရောဂီတို့ကိုကပရိယတ်တိကိုမထမ်းသေးရဘူးပရိယတ်တိသာနာလို့ဒီတော့ထမ်းရွက်လာတာကကျေးဇူးရှင်ဆိုတော့ဗျာကြီးကဒီတရားကိုနားလိုက်လို့ပါဠိတော်မှာပါမပါနဲ့အဲ့ကျောင်းလိုက်ဒီလိုရှိပါလိုလည်းဤနိုင်တဲ့အခါမှာလွဲဖြစ်သွားရင်ဒါဆရာသမားကြီးဒီပုံမှာပါလိုမှာစော်ကားပြရတဲ့ရောက်တတ်တယ်။ဒါကြောင့်ပရိယတ်တိသာသနာတော်ကိုလည်းကျေးဇူးဆက်သောအားဖြင့်ပူဇော်သောအားဖြင့်ဒါဘုန်းကြီးတို့တို့တော်ကောင်းတို့အတက်နိုင်လို့ပါဠိကိုလျှော့ပြီးတော့မှဘုန်းကြီးတို့မြန်မာလိုအများဆုံးတော့ကျေးဇူးဆက်ပါသို့တော့အရေးကြီးတဲ့ခန္ဓာတွေတော့ဘုန်းကြီးတို့နိမ့်မှန်မှန်ပေးတဲ့နိစ္စနဲ့ပိုင်းမှာတော့တရားပါဠိတော်အရာကျက်ကျက်နဲ့နာဟောမိတာဖြစ်တော့ကြောင့်ဘုံဘုံပါဠိတော်ကိုပြောရတယ်ဆိုတာကိုတိကိုတန်နဲ့ပြောနေတာမဟုတ်ဘူးတရားတော်ပါဠိတော်နဲ့အညီဆိုတာကိုသိစေချင်လို့ရုပ်ကြရတယ်လို့ပြောမှတ်ရအောင်နော်ပါပါဘုရားကောင်းပြီဒါကြောင့်ဘုရားရှင်ပြောတယ်